အားလုံးမင်္ဂလာပါတုတ်တန်ချမ်းအခန်းကြီးကိုသူတကဖတ်ကြပါစို့ဉာဏ်ပညာသည်အိမ်တိုင်ခုနှစ်တိုင်ကိုခုတ်၍မိမိနေရာအိမ်ကိုဆောက်လေပြီသူ၏အကောင်များကိုတက်၍စပြည့်ရည်ကိုဖော်ပြီးမှစပွဲကိုခင်းလေပြီကျွန်မတို့ကိုဆေလွတ်၍မြို့တွင်အမြင့်ဆုံးသောအရက်တို့၌ကြွေးကြော်လေသည်ကားဉာဏ်သိမ့်သောသူသည်ဤအရက်တို့ဝင်စေအိုပညာမရှိသောသူလာလော့ငါမုံကိုစားလော့ငါဖော်သောစပြည့်ရည်ကိုတောက်လော့မိုက်သောသူကိုရှောင်၍အသက်ချမ်းသာရလော့ပညာလန်းသို့လိုက်လော့ဟုဆိုသည်မထီမဲ့မြင်ပြုသောသူကိုဆုံးမသောသူသည်အဆက်ကွဲခြင်းကို၎င်းလူဆိုးကိုအပြစ်ပြသောသူသည်ကဲ့ရဲ့ခြင်းကို၎င်းခံရလိမ့်မည်မထီမဲ့မြင်ပြုသောသူကိုမဆုံးမနှင့်တင့်ကိုမုန်းလိမ့်မည်ပညာရှိကိုအပြစ်ပြလော့သူသည်တင့်ကိုချစ်လိမ့်မည်ပညာရှိသောသူကိုဆုံးမလျင်သူသည်တာ၍ပညာရှိလိမ့်မည်ဖြောင့်မတ်သောသူကိုတွင်တင်လျင်သူသည်သိပ္ပံအတတ်တိုးပွားလိမ့်မည်ထာဝရဘုရားကိုကြောက်ရွံ့သောသဘောသည်ပညာ၏မူလအမည်ဖြစ်၏တန်ရှင်းတော်မူသောဘုရားကိုတည်ကျွမ်းသောသဘောသည်ဉာဏ်ဖြစ်၏အကြောင်းမူကားငါကိုအမည်ပြု၍တင်၏နေ့ရက်ကာလနှင့်အသက်ပိုင်းခြားနှစ်ပေါင်းကာလတိုးပွားလိမ့်မည်တင်သည်ပညာရှိလျင်ကိုယ်တိုင်အကျိုးကိုခံရလိမ့်မည်မထီမဲ့မြင်ပြုလျင်ကိုယ်တိုင်သာအပြစ်ကိုခံရလိမ့်မည်မိုက်သောမိန်းမသည်စကားတန်ကျဲ၍ဉာဏ်သိမ့်သဖြင့်အလင်းမတိတတ်မိမိအိမ်တကားနားတွင်မြုပ်မြင့်ရာအရက်အနေအထိုင်ပေါ်မှထိုင်လျက်လမ်း၌တက်တက်ခရီးသွားသောသူတို့ကိုခေါ်၍ဉာဏ်သိမ့်သောသူသည်ဤအရက်တို့ဝင်စေအိုပညာမရှိသောသူခိုးသောရေသည်ချို၏တိတ်ဆိတ်စွာစားသောမုန့်လည်းမြိုင်သည်ဟုဆိုတတ်၏ထိုအရက်၌တင်ကြိုင်သားရှိကြောင်းထိုမိန်းမ၏ဧည့်သည်တို့သည်မရဏနိုင်ငံအနက်ဆုံး၌နေကြောင်းကိုထိုယောက်ျားသည်မတိမမှန်